မင်္ဂလာပါရှင်2024ခုနှစ်ဇန်နဝါရီလ26ရက်နေ့တွင်မိုးလေဝသနှင့်ဇလဗေဒသတင်းများကိုနေပြည်တော်မိုးလေဝသနှင့်ဇလဗေဒညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ရှင်။လွန်ခဲ့တဲ့24နှစ်အတွင်းကဖြစ်ပေါ်ခဲ့တဲ့ညအပူချိန်အခြေအနေများမှာစကိုင်းတိုင်းဒေသကြီးထပ်ပိုင်းမကွေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်အရှေ့ပိုင်းနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာဇန်နဝါရီလရဲ့ပုံမှန်အပူချိန်တို့ထက်1ဒီဂရီဆယ်စီယပ်နဲ့ရခိုင်ပြည်နယ်စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းတောင်ပိုင်းကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်ပဲခူးတိုင်းဒေသကြီးနဲ့အေရဝတီတိုင်းဒေသကြီးတို့မှာဇန်နဝါရီလရဲ့ပုံမှန်အပူချိန်တို့ထက်3ဒီဂရီဆယ်စီယပ်မှ4ဒီဂရီဆယ်စီယပ်အထိပိုခဲ့ပြီးရှမ်းပြည်နယ်ကချင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာဇန်နဝါရီလရဲ့ပုံမှန်အပူချိန်ခန့်သာရှိခဲ့ပါတယ်မြို့လိုက်ထူးခြားတဲ့ညအပူချိန်များမှာဟာခါမြို့နယ်တိတိမ်မြို့တို့မှာ၄ဒီဂရီဆယ်စီယပ်စီဟဲအိုမြို့မှာ၅ဒီဂရီဆယ်စီယပ်နဲ့ဖလန်းမြို့မှာ၆ဒီဂရီဆယ်စီယပ်တို့ဖြစ်ကြပါတယ်။မှတ်သားဖွယ်ရာမိုးရေချိန်များမှာကိုကိုကျွန်းမြို့မှာ 1.24 လက်မှာအိမ်မဲမြို့မှာ 1.69 လက်မှာကံကြီးတောင်မြို့မှာ 1.83 လက်မှာကျောင်းကုန်းမြို့မှာ 1.46 လက်မှာနဲ့ဟိုင်ဂျီကျွန်းမြို့မှာ 1.12 လက်မှာတို့တိုင်းထောင်ရရှိပါတယ်။ဒီကနေ့နေ့လဲတနားခွဲချိန်မိုးလေဝသကြိုးရူမှဖန့်ရရရှိတဲ့ပုံအရာကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်ရှေ့တောင်ပိုင်းတို့မှာတိမ်တင်တင်မှာတိမ်တူထက်နေပြီးကြံဘင်္ဂလားပင်လယ်အော်မှာတိမ်နှဲငယ်ဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာကတော့တပြည်လုံးမှာတိမ်တင်တင်ဖြစ်ထွန်းနေတာကိုတွေ့ရပါတယ်ဒီကနေ့မြေပြင်မိုးလေဝသအရှင်နေပြပုံအရာမြန်မာနိုင်ငံအရှင်မြောက်ပိုင်းဒေသတွေမှာလေပြင်းများနေပါတယ်အခုဆက်လက်ပြီးဘင်္ဂလားပင်လယ်အော်အခြေအနေများကိုတင်ပြပါမယ်။ဘင်္ဂလားပင်လယ်အော်အခြေအနေကတော့ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်အခြေတောင်ပိုင်းတို့မှာတိမ်တင်တင်မှာတိမ်တူထက်နေပြီးကြံဘင်္ဂလားပင်လယ်အော်မှာတိမ်နှဲငယ်ဖြစ်ထွန်းနေပါတယ်။မြမပင်လယ်ပြင်မှာလှိုင်းတင်တင်ရှိပါမယ်။လှိုင်းမြင့်မှာမြမကန်ရန်တခြားနယ်ကဲလွပင်လယ်ပြင်တို့မှာ၄ပေမှ9ပေခန့်ရှိနိုင်ပါတယ်။မနေ့ပြန်မနေ့အထိခမန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်အေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကျကျနဲ့ချင်းပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာနေရာကွက်ကြားမုတ်တီချုံရွာပြီးရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနဲ့နေပြည်တော်တို့မှာတိမ်တင်တင်ဖြစ်ထွန်းပါမယ်အခုဆက်လက်ပြီးမနေ့ပြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မျိုးကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ရှင်
ဒီနေ့ကျွန်တော်တို့ကြားပြီးတော့ねအနည်းတော့အတွက်မနေ့ပြန်မနေ့အထိမိုးလေဝသအခြေအနေခံမှန်းချက်မှာတရင်တင်တင်ဖြစ်ထွန်းပါမယ်အနေဆုံးဘူးချိန်မှာ16ဒီဂရီဆယ်စီယပ်63ဒီဂရီဖာရင်ဟိုက်နဲ့အမြင့်ဆုံးဘူးချိန်မှာ34ဒီဂရီဆယ်စီယပ်83ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်အနည်းတော့အတွက်မနေ့ပြန်မနေ့အထိမိုးလေဝသအခြေအနေခံမှန်းချက်မှာနေရာကွက်ကြားမိုးထစ်ဆုံရွာပါမ
Amni zong bu jay ma, nasakuni degree Celsius, shisadi degree Fahrenheit, shinai mare. Mandalim yu ne, anita wa adwe, manapia manati, muli wata chini kamajama, ten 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 pito mame. Anni zong bu jay ma, sashab degree Celsius, shasadi degree Fahrenheit ne. Amni zong bu jay ma, nasashi degree Celsius, shisani degree Fahrenheit, shinai mare. Namni adwe, kamajamia, anine garo.ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမှနေရာကျဲကျဲမိုးထစ်ချုံရွာနိုင်ပါတယ်။လာမယ့်စနေတနင်္ဂနွေအားလည်းအများအတွက်မိုးလေဝသအခြေအနေခန့်မှန်းချက်မှာနေပြည်တော်မှာတရင်တင့်တင့်ဖြစ်ထွန်းပါမယ်။ရန်ကုန်တိုင်းဒေသကြီးမှာနေရာကွက်
ခဲ့တာကတော့ဒီကနေ့မွန်လွဲ2နာရီချိန်ထုတ်ပြန်တဲ့မိုးလေဝသနဲ့ဇလဗေဒသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေရှင်။